Hello, hello, Minglava, Philly, Dinega, Dwell Lumio Jang, Jobjan Pedama Chabare, Dwell Lumio, Ria, the Maika, the Lumule, Dwell Lumio, and Yasuka, Pendia, Manitanga, and Jobjan Pedama Chabare. ตัวลุงမျိုးတွေအများဆုံးနေထိုင်ရတဲ့ဒါတော့လာပါတဲ့ပင်နယ်ကမ်းခြေတွေကျွန်းတွေလာပါတဲ့တောင်တန်းတွေရှားပါတဲ့ပင်နယ်နေတက်တော်ဟာမျိုးစုံရှိရဲ့မြန်မာပြည်တောင်ပိုင်းတနင်္သာရီတိုင်းဒေသကြီးတဝက်ခဲမှာအများဆုံးနေထိုင်ကြပါတယ်။တัวလူမျိုးဟာရှေးကြတဲ့လူမျိုးတစ်မျိုးဖြစ်ပါတယ်။တัวလူမျိုးတွေမှာကိုယ်ပိုင်စကားကိုယ်ပိုင်ရိုးရာယဉ်ကျေးမှု ကိုယ်ပိုင်စကိုယ်ပိုင်ငွေကြေးတင်းကားတွေတုံးဆွဲခဲ့တဲ့အပြင်ကုတိကိုနန်နဲ့နေထိုင်ခဲ့ကြတဲ့လူမျိုးတွေဖြစ်ပါတယ်။တဝဲလူမျိုးတွေဟာပကံခေတ်နှစ်ပေါင်း900ကျော်စောပိုင်းကာလကလေးကရှိခဲ့တဲ့လူမျိုးစုပါလေမမပါဘူး။ယူခေတ်ကလေးကတဝဲလူမျိုးတွေရှိခဲ့တယ်ဆိုပါလေမမပါဘူး။နောက်ပြီးတဝဲလူမျိုးတွေနေထိုင်ရဲ့တဝဲဒေသကလည်းမိုင်းမတင်ခဲ့ဖြစ်တဲ့ เจ้าคิดกระเดะก็เจ้าคิดลูกตาฤดีทางแค่จ๋าเลยสอบอะไรไม่มาหรอกบาผิดโหลเลยสอบตัวญุหองตลอดเมียๆเนี่ยตัวญุฤมาเจ้าคิดก็เจ้าเล่นเนี่ยปิสิฤอะยาปะฤสิกันเลยဖြစ်ပါတယ်บาผิดโหลยุคิดกระเดะก็ตัวญุမျိုးฤสิกันเลยสอบอยู่มิเสร็จยีปิวเวตัวได้คามาเนี่ยวะฤดิสุตัวฤดิสุตะนิงตาฤดิสุโซบิ่อต้องสุกวยตาเข้าไปยุคิดมาปิวမျိုးหน่วยสุ ရာ960နဲ့ရှိစုပြူပြီးတောင်စု1000ပြည်တောင်စုပြူတဲ့မြို့ကိုမြို့နဲ့ပြူမြို့နယ်စုဒေသ300နေဒေသရှိခဲ့ပြီးယူခေဟာပကံခေတ်မတိုင်မီဘီစီ200စုစောပိုင်းကာလကလေးကပေါ်ပေါက်လာခဲ့တဲ့လူမျိုးဖြစ်ပါတယ်ပြီးတော့ဒဝဲမြို့ဟောင်းတွင်မှာယူခေနဲ့အပြိုင်တွေ့ရှိခဲ့တဲ့အုတ်ဘုတ်ခွတ်အိုးမဒီစိတ်ရိုးအိုးတွင်နဲ့ ယူသင်ချိုင်းတွေကိုတွေ့ရှိခဲ့ပါတယ်။နောက်ပြီးမဲ့ဒဝဲလူမျိုးတွေကတော့နှစ်ပေါင်း1000ချီကြာတဲ့အချိန်မှာဒဝဲမြို့ဟောင်းဖြစ်တဲ့သကရမြို့ကိုအေဒီ960ကျော်မှာစတင်တည်ထောင်ခဲ့ပါတယ်။သကရမြို့မတိုင်မီဒဝဲမြို့ဟောင်းတွေကတော့အောင်သာဝရမြို့၊ကနက်သေးဝီမြို့၊မိုင်းကာယီမြို့၊အောင်သာဝတီမြို့နဲ့ဘုံမိဒေဝနဂရမြို့ဆိုပြီးတော့ ရှိခဲ့ပါတယ်။ယခုဒဝဲမြို့နေရာကိုတော့အိုအော်အော်တီဒဝဲတီဆိုတဲ့ဆိုရိုးစကားအတိုင်းအေဒီ1900ရာ90လေးဒီဂရီ1900ရာ16ခုနှစ်တပေါင်းလာဆန်73ရက်မှာတာဒီယအဂရနောက်ဆုံးမင်းဆက်ဖြစ်တဲ့မင်းနယ်လာကနေအာယဝတီမြို့ဆိုတဲ့နာမည်နဲ့တည်ခဲ့ပါတယ်။ဖူချာရာတကူကတော့ဒဝဲမြို့ဖောင်းအကုံလုံးဟာဒဝဲမြင့်ကြောင့်တစ်လျှောက် ဒီခဲတာဖူချာတာတခုဖြစ်ပါတယ်။နောက်ပြီးတော့ဒဝဲလူမျိုးတွေကကိုယ်ပိုင်ငွေကြေးတင်ကားပြားတွေတုံးဆွဲခဲ့ပါတယ်။ဒဝဲလူမျိုးတွေတုံးဆွဲခဲ့တဲ့တင်ကားပြားအမျိုးအစားကတော့ကိုမျိုးထိရှိပါတယ်။ပကံခေတ်က AD144မှာစတင်ခဲ့ပြီးပကံပြည်ကတော့AD1044မှာအနွယ်ထားမင်းကဒီခဲတာဖြစ်ပါတယ်။ပကံခေတ်လူမျိုးများစင်းဖော်ပြထားတဲ့ လူမျိုးစင်းတရားနဲ့တပါးထဲမှာဒဝဲလူမျိုးဆိုပြီးတော့ဖော်ပြထားပါတယ်။အဲ့ဒါအပြင်ပကံခေတ်ဂျန်စင်သာမင်းလက်ထက်သုံးလုံးခက်တဲ့ချင်းမုံတိအုတ်ခွက်ဖျားမှာဒါဝဲပကံခေတ်နာယပတိစီတုံမင်းလက်ထက်ရေးထိုးခဲ့တဲ့ဓမ္မရာစီကဖျားကျောက်စာမှာဒဝဲကိုပေါခေတ်လောင်မီတရရဲ့တိကရိတ်1000တရာ16ခုနဲ့ရာတို့လာပြီးကြောင်းနေရနေထုတ်အမိတော်မှာ တဝဲအေဒီ1300အထိမြန်မာပြည်အုပ်ချုပ်မှုမှတ်တမ်းမှာတဝဲပကံခေတ်ဝန်ထောက်မင်းဦးမောင်တင်ရဲ့ရှေးသွန်းနန်းဝေါ်ဟာရအဖေးတားမှာတဝဲရှေးအိုင်းချင်းတပုတ်မှာတဝဲနဲ့လွန်ခဲ့တဲ့နှစ်ပေါင်း900ကျော်လောက်ကမြေမျိုးရှိဆေးရုံဝင်ဥပဒိုင်မှာဒါဝဲဆိုပြီးတော့တဝဲဆိုတဲ့စကလုံးကိုခေတ်ဆက်ဆက်
young lady, Yida, Nakaja, Chibari. Dawei Sore Yidao. Began came a time, Mikedega, Colony Kitty, kisses at Mumu, young lady, Yida, Larari. Dawei Mu Houndry Ma. Jau Kiga, Jau Lene Pisi, Dawei Mu Yu Houndryne, Yukiga, Pisi, Dukera, Dawei Lumuha, Shija Lumusua, Tishani Mare. Philip could be a bit of a rock, the way Lumio a jump, Chibare,